อ๋อ hello มิงลาบา MITDC กอมิราเดเนจาวเนจูสุวาเรจโนดีเนมยาเวเปเมตะคินดาโรอโดบีอัปดาฟะอะตองบิวเรญิโกมองนมามะด้วยแบล็คคินเลเรโอบลูเมียวดอมเลโซบิโรตะคินดาเลเบဖြစ်ပါတယ်จโนดีตะคินดาติมาจโนอะดีพรีเซตปอเนาะ15 free color presets for after effects โซเรဟိုอ่ะปอเนาะดีพรีเซตปอเนาะพรีเซตလေးကိုจโนကထောင်းမယ်ပေါ့နော်ဒီနေရာမှာလိမ့်လေးတွေကိုလည်းလိုချင်တဲ့လူကတော့အဲလိမ့်ကျွန်တော်ကကွန်မန့်ကနေပြီးတော့တောင်းလို့ရပါတယ်ကျွန်တော်လိမ့်ရှာပေးမှာဖြစ်ပါတယ်နော်ပြီးရင်ကျွန်တော်ကဒီနေရာမှာ15 color preset download ဆိုတာရှိပါတယ် download 15 free color preset ဒီနေရာမှာ color ကနေပြီးတော့15ရောင်ရှိတယ် 1 2 3 4 5 6 7 8 9 10 15ရောင်ပေါ့နော်အယောင်15ရောင်အဲ့ဒါလေးကိုအရင်ဆုံးဒေါင်းလိုက်ပါဒေါင်းတဲ့နေရာမှာ download free download 15 free color preset ဆိုပြီးတော့ download ရပါတယ်ပြီးရင်တော့ကျွန်တော်တို့ကအဲပြီးရင်ကျွန်တော်ကဒီနေရာမှာဒေါင်းထားတဲ့ဟာလေးတွေပေါ့နော်အရင်သင်ခန်းစာအစက်လေးတွေလေးပါပါတယ်ဒီနေရာမှာကျွန်တော်ကဒီ glass eye တစ်ခုရယ်နောက်ပြီးတော့ဒီ DUIK DU ဆိုတဲ့ဟာရယ်ပြန်ကျွန်တော်ကဒီ15 color preset ရယ်ဆိုပြီးတော့အဲ black and 3မျိုးကိုကျွန်တော်ကဘယ်လိုမျိုး install လုပ်ရမလဲဆိုတော့အဲအဲ့ဒါကိုပြောပြပေးတော့မှာဖြစ်ပါတယ်ဘယ်လိုမျိုး install လုပ်မလဲပေါ့နော်အရင်ဆုံးကျွန်တော်ကဒီ15 color preset ဆိုတဲ့အားလေးကို right click ထောင်း extract here နဲ့ဖြည့်လိုက်ပါမယ် extract here နဲ့ဖြည့်လိုက်တဲ့အချိန်ဒီနေရာမှာ color preset ဆိုတာရှိပါတယ် color preset ပေါ့နော်အဲ့ဒီ color preset ဆိုတာရော15 color preset လို့ပဲရှင်းပြမယ်ပေါ့နော် 15 color preset အဲ့ဒီ15 color preset ကို right click ထောင်းခန်းနဲ့ယူပါတယ်ခန်းနဲ့ယူပြီးတော့ကျွန်တော်ကအဲကွန်ပျူတာထည့်ဝင်ပါတယ်ကွန်ပျူတာထည့်မှာအဲ C program ထည့်ဝင်ပါတယ် C program ထည့်က program files ထည့်ဝင်ပါတယ်အဲ program adobe ထည့်ဝင်ပါတယ် after effects cc အတွက် install လုပ်တာမလို့ after effects cc 2020ထည့်ကိုဝင်ပါတယ် support files ထည့်ကိုဝင်ပါတယ် preset မလို့ကျွန်တော်တို့က preset ဆိုတဲ့နေရာမှာလာပြီးတော့ထည့်ပေးရမှာဖြစ်ပါတယ်။အဲ့နေရာမှာ preset ဆိုတဲ့နေရာမှာသူက background behavior နာနောက်ပြီးတော့ဒီအဲ transition တို့ပါတော့เนาะ transition toggle ပါညာဆိုပြီးတော့ရှိပါတယ်။ဒီနေရာလေးမှာ right click ထောင်းပေးရှာပေးရမှာဖြစ်ပါတယ်။ continue ကိုနှိပ်ပေးရမှာဖြစ်ပါတယ်။ဒါကကြတော့အဲ15 color preset ကို preset နေရာမှာလာထည့်တာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကဒီဒီကောင်လေးရောဒီလိုမျိုးထားမယ်ပေါ့နော်နောက်ထပ်တစ်ခုကနောက်ထပ် black and တစ်ခုကဒီအဲဒီနေရာမှာ dew ဆိုတဲ့ဟာလေးပေါ့နော်အဲ dew 15အဲဒီကောင်လေးကိုလောလောဆယ် folder လေးတစ်ခုယူမယ်ဒါလေးရောဒီမှာထည့်မယ်ပြီးရင် right click ထောင်း right click ထောင်းပြီးတော့ extract here နဲ့ဖြည့်ပါမယ် extract here နဲ့ဖြည့်လိုက်လို့ရှိရင်ဒီနေရာမှာအဲဒီကကြတော့ဘာလဲဆိုတော့ script file လေးတွေဖြစ်ပါတယ် script file ပေါ့နော်အဲဒီ script file လေးကိုကျွန်တော်ကယူတော့မယ်ဒီ script file JSS ဆိုတဲ့ script file ကိုယူမယ် regulator DUIK ပေါ့နော် kernel ယူပါမယ် kernel ယူပြီးရင်ကျွန်တော်ကဒီကျွန်တော်ကဘယ်ထည့်ဝင်မလဲဆိုတော့ကွန်ပျူတာထည့်ဝင်ပါမယ်ကွန်ပျူတာထည့်ဝင်ပြီးတော့ C program ထည့်ဝင်ပါမယ်အဲ program file ထည့်ဝင်ပါမယ် Adobe ထည့်ဝင်ပါမယ် After Effects ထည့်ကိုဝင်ပါမယ် support file ထည့်ကိုဝင်ပါမယ်သူက script ဖြစ်တဲ့အတွက် script ထည့်ကိုဝင်ပါမယ် right click ထောက်ပြီးတော့ paste ရပါမယ်အဲဒီနေရာမှာလေးရှားလို့ရသလိုကျွန်တော်ကဒီ script UI panel ထည့်မှာပဲထည့်မှာပဲဒါထည့်ပါမယ် right click ထောက်ပါမယ် paste ရပါမယ်အဲ့လိုမျိုးအကြွေကျွန်တော်တို့ကဒီနေရာမှာ kernel ယူလိုက်ပြီးတော့ဒီမှာလာချရန်လေးရပါတယ်အဲ့လိုမျိုးပေါ့နော်ဖွင့်ထားပြီးရင် continue နဲ့နှိပ်ပါဝင်ဒါဆိုရင် dew ဆိုတာရရှိပါပြီကြည့်ဒါဆိုရင်တော့ဒီမှာနှစ်ခု install လုပ်ပြီးတော့ပြီပေါ့နော်အဲဒီ15 color preset တစ်ခုရယ်နောက်ပြီးတော့ dew ဆိုတဲ့ဟာလေးရယ်နော် dew ဆိုတဲ့ဟာလေးမှာကျွန်တော်ကဒီဒီထက်ကဟာကိုအခုကျွန်တော်ကဒါလေးတွေကိုမလိုတော့ဘူးဆိုတော့ delete လုပ်လိုက်လို့ရပြီပေါ့နော်ပြီးရင်ဒီမှာရှာမယ်ဒါလေးကမလိုတော့ဘူးကျွန်တော်ကနောက်ထပ် folder အသေးတစ်ခုယူမယ် folder အသေးတစ်ခုယူပြီးတော့ installer ဆိုတာကိုဒီမှာထည့်လိုက်မယ်ပေါ့နော် regulator extract here နဲ့ဖြည့်လိုက်ပါမယ်
ดีมา install ละเลยยาลาวิปอนอ่ะแค่ด้านส่วนนั้นก็คือจันว่าด้านเลโก้ดีนี่มาดูมุ่งเน้นไฟมาทับไปไหมพี่เอ็นดีเทก้าโอ้ regularly ทับไปรอ Israel ยานะRen as administrator เนี่ยจันว่า Ren ไล่บ้างไหม Ren ไล่ได้ข้ามา Adobe Acrobat CC นั่นทั้งนี้เสร็จแล้วจันว่า install ลงบ้างไหมพี่เอ็นรอไม่มีด้วยด่าบ้าไฟเลยสุดรออินสตอลล่ะดีวะดีสคริปต์ที่ได้ด้วยปะเนาะสคริปต์ไฟล์โปรแกรมไฟล์อะโดบีอัปดาเฟสที่นัดทำเสร็จสปอไฟล์สปอไฟล์จะรอดีวะดูรอจังหวะสคริปต์ที่โอเวอร์ด้วยมั้ยสคริปต์ยูสคริปต์ยูไอเป็นเนี่ยที่โอที่บ้านมั้ยพี่เอ็นรอเสร็จแล้วพูดอะไรดีสคริปต์ดีมาแบบเสร็จแล้วมั้ยปะเนาะพี่เอ็นเสร็จแล้วพูดอะไรมั้ยပြန် next ကိုတော့မယ်ဒါလေးကိုကျွန်တော်တို့ကဒီအတိုင်းအဆင်ပြေတယ်ဆိုရင်တော့ install လုပ်ပါမယ်ဒါကတော့ successfully patch လုပ်ပေးတဲ့အတွက်သူကတက်တာဆိုရင်ကျွန်တော်ကဒီနေရာမှာ you should close the adobe after effect if it is running ပေါ့နော် adobe after effect ကိုဖွင့်ထားတယ်ဆိုရင်ပိတ်ပေးပါသူကပြောတာပေါ့နော်ကျွန်တော်က adobe after effect ကိုမပိတ်ထားမဖွင့်ထားဘူးဆိုတော့ close နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့ဒီခုကိုကျွန်တော်တို့က install လုပ်ပြီးတော့ဖြစ်ပါတယ်ဒီလိုမျိုးတွေပေါ်လာလို့ရှိရင်တော့ this program install correctly ကိုပဲ enable လိုက်ဖြစ်ပါတယ်ပြီးရင်တော့ရပါပြီဒါကတော့ကျွန်တော်တို့ဒီကို install လုပ်တာဖြစ်ပါတယ်အခုနောက်ကကြတော့ဒီ15 color preset ကို install လုပ်တာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကဒီ glass eye ကို install လုပ်မှာဖြစ်ပါတယ် glass eye ကို install လုပ်မှာဖြစ်တဲ့အတွက် glass eye blocking ကို install လုပ်မှာဖြစ်တဲ့အတွက်regulator ပြီးတော့ Israel here နဲ့ဖြည့်ပေးရမှာဖြစ်ပါတယ် Israel here နဲ့ဖြည့်လိုက်လို့ရှိရင်ဒီ glass eye ဆိုတဲ့ဟာလေးကထွက်လာမှာဖြစ်ပါတယ် glass eye installer လေးကထွက်လာမှာဖြစ်ပါတယ် glass eye installer ကို regulator ပြီးတော့ run as administrator နဲ့ run ပေးရမှာဖြစ်ပါတယ် next ကိုနှိပ်ပေးရမှာဖြစ်ပါတယ် custom ကိုနှိပ်ပေးရမှာဖြစ်ပါတယ် browser ကိုနှိပ်ပေးရမှာဖြစ်ပါတယ် browser ကိုနှိပ်ပြီးပြင်တော့ c program ထည့်ဝင်ပေးရမှာဖြစ်ပါတယ် program file ထည့်ဝင်ပေးရမှာဖြစ်ပါတယ်Adobe ထည့်ဝင်ပေးရမှာဖြစ်ပါတယ် After Effects ထည့်ဝင်ပေးရမှာဖြစ်ပါတယ် Support Point ထည့်ဝင်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ Blackin Point ထည့်ဝင်ပေးရမှာဖြစ်ပါတယ်သူက Blackin မျိုးစားဖြစ်တဲ့အတွက်เนาะ Video Copilot ထည့်ကိုဝင်ပေးရမှာဖြစ်ပါတယ် Video Copilot ကိုရွေးပါမယ်ရွေးပြီးတော့ Select ဖို့တာလုပ်လိုက်ပါမယ်ပြီးရင်တော့ Next ကိုထည့်နှိပ်ပါမယ် Next ကိုထည့်နှိပ်ပါမယ် Finish ကိုထည့်နှိပ်ပါမယ်ဒါဆိုရင် plugin 3ခုကို store install လုပ်ပြီးတော့ဖြစ်ပါတယ် number 1 plugin က15 color preset ဖြစ်ပါတယ် number 2ကတော့ juke ဖြစ်ပါတယ် number 3ကတော့ glass eye ပဲဖြစ်ပါတယ် adobe after effect ကိုစပြီးတော့ဖွင့်ပါမယ် adobe after effect ကိုဖွင့်လိုက်တဲ့အချိန်မိမိတို့ဟာဒီ share ပေါ်မှာမူတည်ပြီးတော့ sound ဖိရမှာဖြစ်ပါတယ်တချို့share နေတဲ့ဆိုရင်တော့ share နေတယ်ဆိုရင်တော့ကြာမယ်တချို့က share မြန်တယ် share ကောင်းတယ်ဆိုရင်တော့မြန်မယ်အဲ့လိုမျိုးတော့ရှိပါတယ်အဲကျွန်တော်အတိမာလေယာတစ်ခုယူထားပါတယ်ဆော့လေးလေယာတစ်ခုယူထားပါတယ်အဖက်ကိုတော့ပါမယ်ဗီဒီယိုကိုပိုင်လက်တော့ပါမယ်ဗီဒီယိုကိုပိုင်လက်ထင်မှာကျွန်တော်ဒီ glass eye ဆိုတဲ့ဟာလေးရှိပါတယ်ဒါဆိုရင်တော့ glass eyes glass eye ဟာဒီ adobe adobe after effect ကိုဝင်တော့ရဖြစ်ပါတယ်ဒါကြတော့ glass eye blacking ပဲဖြစ်ပါတယ်အဲ့မှာကျွန်တော်က element 3d ကိုကျွန်တော်က delete လုပ်လိုက်ပါမယ်ဒီလေးလုံးလိုက်လို့ရှိရင်သူက glass eye လေးပေါ်လာပြီဖြစ်ပါတယ်ဒီ glass eye ဆိုတဲ့နေရာမှာအကြီးသေးလေးတွေကစားပေးလို့ရပါတယ်အဲ size ကိုကြီးလို့ရပါတယ် lab ညာဘက်က size ကိုလည်းကြီးလို့ရပါတယ်သေးလို့လည်းရပါတယ်အကြီးသေးလုံးချင်တယ်ဆိုရင်လုံးပေးလို့ရပါတယ်နော်အဲဒီနေရာမှာကျွန်တော်ကနေပြီးတော့ဒီ pupil type ဆိုတာအထက်ကဒါလေးတွေကိုအမျိုးမျိုးပြောင်းလို့ရပါတယ် outside ပြောင်းပေးပါတယ်outside in interior sparkle ဆိုပြီးတော့အမျိုးစုံပြောင်းပေးလို့ရပါတယ်နောက်ထပ်က pupil size lab pupil size lab မှာကျွန်တော်တို့အခြေသေးလုပ်ပေးလို့ရပါတယ်ဟောကြီးမန်ဟောသေးမန်အဲ့လိုမျိုးတွေလုပ်ပေးလို့ရပါတယ်ဒီ glass eye blacking ကိုကျွန်တော်တို့ဒီနေရာမှာတော့ပြီးတော့ download ရလဲဆိုတာကိုလည်းအရင်သင်ခင်းစာတွေမှာကျွန်တော်ရှင်းပြထားပြီးဖြစ်ပါတယ် glass eye နဲ့ပတ်သက်ပြီးတော့glass eye နဲ့ပတ်သက်ပြီးတော့တောင်းရှင်နေဆိုရင်တော့ကျွန်တော်ဒီနေရာမှာလိမ့်လေးကိုရှာပေးတော့မှာဖြစ်ပါတယ်เนาะဒါဆိုရင်တော့ဒီမှာglass eye နဲ့ပတ်သက်ပြီးတော့ဗောနော
เดี๋ยวนี้เราเด็กพวกนี้มาตัวเทปีร์จังหวะเลยก็จะตัวมาพิบาร์เลยไอ้ยังว่าต้องเว้นมาเลยแต่ช่วงที่สกัดเลยมาต้องมีอะไรมีตัวเพียงพอเนาะออดินี่มาออดาเล่เลยพอเนาะที่มาเลวๆกีบินเล่เนี่ยเลวๆไปเลวยาบาร์เลยแต่ถ้าส่วนออดินี่มากลัสไอ้เปล่ากินเล่ก็กว่าวินโดว์ต้องพูดเลยลูส่วนออวินโดว์ก็ต้องไปบ้าดีแอปเปิลต้องพิจารณาส่วนเราแอปเปิลก็ต้องวิจารณ์ต้องพิจารณาอย่างไรแกพี่เองจะน่ารู้ดีดีเนี่ยมาแต่ถ้าส่วนเราดีเนี่ยมาเราถ้า Google อ่ะมองก็เต็มไปเลยอย่างไร Google มาอัปโหลดเมนเอาเสมาบ่เนาะเอลิโนเร่เลวไปเลยอย่างไร Google Speed Google Speed ก็จะลุยอย่างไรนับไปแล้วดี cross eye offset อยู่เลยก็จะลุยอะไรฮะพี่เอ็นนับเถอะดีไอ้กาลาเลยเลยยังไปลุยอะไรไอ้กาลาอันนี้ซะจริงๆแล้วอันนี้ยังไปลุยอะไรนับไปแล้วดี glass type กับ inside มายาวนี่เลย inside ซะจริงๆแล้ว library ต้องลุยอะไรได้ library ว่า CD ว่ายังลุยอะไรฮะห้องแคมยังลุยอะไร outside ยังลุยอะไร simpleroom ဆိုပြီးတော့အနေထားလေးတွေအများကြီးလက်သုံးလို့ရပါတယ်ပြန် position left position ပေါ့နော် left position ကိုကျွန်တော်တို့ကဒီကောင်လေးကိုဒီဘက်ကိုရွှေ့မယ်ဆိုရင်ရွှေ့ပစ်လို့ရပါတယ် right position ကိုရွှေ့ပစ်လို့ရပါတယ်အဲ position right ကိုနည်းနည်းကားမယ်အပေါ်အောက်တက်လို့ရတယ်အပေါ်တက်မယ်အောက်ဝဆင်းမယ်အဲဒီအနေထားလေးတွေကစားပစ်လို့ရပါတယ်အဲအသေးစိတ်ကြည့်မယ်ဆိုရင်တော့ဒီနေရာမှာသူတို့ကဒီမှာအင်္ဂလိပ် tutorial တွေမှာဒီပါအသေးစိတ်တော့လေ့လာလို့ရပါတယ်ဒါသူတို့ရှင်းပြထားတာဖြစ်တယ်ပေါ့နော်အဲဒီ website မှာဆိုရင်တော့ Adobe After Effects ကိုအသုံးပြုတဲ့လူတွေအတွက်ဒီ tutorial လေးတွေဝင်ပြီးတော့လေ့လာလို့ရပါတယ်အလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ glass eye နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ် glass eye ပြီးရင်ကျွန်တော်တို့ကနောက်ထပ် blacking တစ်ခုကိုအဲဒီနေရာမှာဘယ်နှခုဖြစ်တော့လဲဆိုရင်ဒီပါglass eye ရဲ့အဲ dew ရဲ့ color 15 color preset ရဲ့ဆိုပြီးတော့သုံးမျိုးပေါ့နော် glass eye ကိုအရင်ဆုံးရှင်းပြတာဖြစ်ပါတယ်အဲ15 color preset ကိုတော့ပါမယ် 15 color preset ကိုကျွန်တော်တို့တွေအဲဒီ video ကလေးလေးတစ်ခုနဲ့နေပြီးတော့ရှင်းပြတော့မှာဖြစ်ပါတယ် video ကလေးတစ်ခုကိုကျွန်တော်ကနမူနာအနေနဲ့ထည့်တော့မှာဖြစ်ပါတယ်ဒီဗီဒီယိုကလေးတစ်ခုကို Adobe After Effects ကိုဆွဲထည့်မယ်အဲပြီးရင်တော့ကျွန်တော်ကဒီ project ထည့်ကိုလာမယ် project ကိုရောက်တဲ့အချင်းလွှတ်လိုက်မယ်ဆိုပြီးရင်အဲ့ဒီဗီဒီယိုကလေးကို layer panel ထည့်ကိုဆွဲထည့်ပါမယ်ဆွဲထည့်တော့ဒီလိုမျိုးဖြစ်နေမှာမြင်တွေ့ရမှာဖြစ်ပါတယ်အဲ့ကကြတော့ကျွန်တော်ကဒီ15 color preset နဲ့ပတ်သက်ပြီးတော့ preset ထည့်ဝင်ပါမယ်အဲ preset ထည့်ကိုထည့်ဝင်ပါတယ် 15 color preset ထည့်ကိုထည့်ဝင်ပါတယ်အဲအဲ့နေရာမှာဒီ better sphere ဆိုတာရှိပါတယ် better sphere ဆိုတာကခုနကကျွန်တော်ဒီဘက်မှာ15အဲ15 color preset ဆိုပြီးတော့ကျွန်တော်ဒီနေရာမှာယူထားတာရှိတာပေါ့နော် download ထားတာရှိတယ် install လုပ်နည်းကိုလည်းပြပေးထားတယ် preset ဆိုတော့ preset နေရာမှာတော့ထည့်ရတာဖြစ်ပါတယ်သူရဲ့အမျိုးအစားက preset blocking ဖြစ်ပါတယ် screen blocking လည်းရှိတာပေါ့နော်ဒါခုနကဒီဘက်မှာကျွန်တော် install လုပ်ထားတဲ့ထည့်ပါစမ်းဒီဆိုတာကတော့သူကဒီဒီကောင်က screen file အမျိုးအစားဖြစ်ပါတယ်အဲ့ဒါလေးတွေကိုလည်းနောက်ကျွန်တော်အသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်တဲ့ဒါဆိုရင်တော့အခုကျွန်တော်က15 color preset မှာအခုကျွန်တော်ဒီကနေ down ထားတာပေါ့နော် down ထားတဲ့အခါမှာ install လုပ်ပြီးတဲ့နောက်ပိုင်းမှာ that better sphere ရယ် color bench crew ရယ် color bench warm ရယ်ဆိုပြီးတော့အဲ့ဒါလေးတွေကိုဒါက better sphere ဖြစ်ပါတယ်နှစ်ချက်နှိုင်းလိုက်ရင် better sphere လည်းရရှိလာမှာဖြစ်ပါတယ်အဲ့ဒါကိုမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့ကမျက်လုံးလေးမှိတ်ထားပေးလို့ရပါတယ် color bench ကူဩကဒါ color bench ကူဖြစ်ပါတယ်မကြိုက်ရင်မျက်လုံးလေးမှိတ်ထားပေးလို့ရပါတယ်အဲ delete လုပ်လို့လည်းရပါတယ် now ပြီးတော့ဒီမှာလည်းရှိပါတယ်အများကြီးရှိသေးတာပေါ့နော် color bench 1ဩဒါလေးတွေပေါ့နော်ဒါ color bench 1အဲ့မှာအများကြီးရှိပါသေးတယ်နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကမကြိုက်ဘူးဆိုရင်တော့သူ့ကိုဒလီလုပ်ပေးလို့ရပါတယ်ဒလီပြန်ဒီထက်က
โกลเด้นสุราเลชีเด้ดับเบิลนี่ไงล่ะตัวชอเล่เด้ลูโลยาบาร์เด้โคโลเจเน่เนี่ยด้าเล่เด้อชอเม่โคโลเจเน่เนี่ยด้าเล่เด้อโตเม่ปนเนาะโคโลเจเน่เนี่ยด้าเล่เด้อกระซ่าตัวบ้ามิมิโดเซจ้าพี่พี่แฟนดีโลยาบาร์เด้เลเบมาเลยจังหวะลุดโลช็อตเดนเลดเลยลุลุยาบาร์เอ๋อดีนิดาเลดเลยกษัตริย์ลุยาบาร์เอ๋อด้าจาร์เลเบสเนี่ยกษัตริย์พี่บาร์เอ๋อโอเคเว้ยเจเน่ดีมาเซนปันชีแบล็กแอนด์ไวท์เนาะปันชีแบล็กแอนด์ไวท์อันนี้อะมาจังหวะปันชีแบล็กแอนด์ไวท์ก็เลยต้องพิชเนี่ยเซนต้องลุยาบาร์เอ๋อด้าเลดเดียวมาลุ้นเซนพี่ไล่ลุยาบาร์เอ๋อปันชีแบล็กแอนด์ไวท์ด้าพี่อุ้มดีวิดีโอก็อภิวเมฆชามเองส่วนเราเป็นชิ้นแบล็กแอนด์ไวท์ก่อนดับเบิลลิ่งให้ไล่บอลเนาะแล้วส่วนอภิวเมฆพี่ต้องมาพิบาร์เลยนาทุกคู่ว่าแรปปิ้งโอ้ดับเบิลลิ่งให้ไล่ลูกชิ้นเราแรปปิ้งแป้นนิยองบอลเนาะแป้นอันนิยองเลยโอ้มีนดุยามาพิบาร์เลยเดลิลว่าไหมเดลิลว่าไหมดังส่วนเราดีฟิฟตินกาลาพิเศษเนี่ยเป็นได้บิดอต้องพิวเดอร์เมจิมาเลยมิมิโดจันยิ่งได้ยากาลาโอ้ยูชิบิดอต้องพิวลูยาบาร์เลยกีบรัดโอ้กีบรัดปะเนาะพี่มาเวลุดโลกว่าเชิงเบลุยาบาร์เด้กูลุจเนนี่ด้าเลเดียวเชิงบ้าไลดินเลเดียวกูลุจเนนี่ด้าเลเดียวตัวบ้ากูใจเดียวส่วนเราต้องปะเนาะไม่ใจวุ่นส่วนเราดูว่าพี่เดลี่เราวิ่งเจเนฮาเลเดียวพี่วิ่งเราอยู่ตรงลุยาบาร์เด้โอ้ด้าเลี่ยวไม่ใจวุ่นส่วนเราพี่ด้าส่วนเราไม่มีดูใส่ใจปะเนาะดีกาลาพิบดิ้งกาลาพิเศษกว่าต้องพิวบ้าแต่เว็บไซต์ก็รอดีกันนี่วิดีโอจะน้องดาวพิบาร์เนี่ยพิบดิ้งกาลาพิเศษมิมิโดย์วิดีโอสิ่งนี้เป็นไลฟ์เพมกาลาพิเศษเลยเดียวต้องพิวโลยาบาร์เนี่ยดาวร้อนตัวนั้นมุ่งหน้าพิจารณาพิบาร์เนี่ยพี่เห็นเนาะนาวเทวิดีโอคลิปคู่โอ้นาวเทไปแล้วคือคู่ก็ตัวบ้าไหมนาวเทไปแล้วคือคู่อะไรจะน้องดีเนี่ยมาดีดิวสูเรฮาเลยพี่ป่าเลยดิวปนนะไอ้ดิวเนี่ยไปได้ไปรอจนอ่ะดีเนี่ยมาไอ้เดียววันเดอร์ sorry พันเดียววันเดอร์พันเดียมาสคริปสูราชิดะเรนสคริปพันสูราชิดะปนนะดีกันเนี่ยไปรอเลยเทโลยาดโลวินโดมาส่วนจนอ่ะรู้เลยดิวสูราชิบาร์เลยดิวปนนะดิววินโดดิวกูในไลฟ์บ้างไหมดิวก็ในไลน์ได้ข่าวมาจังหวะเรื่อง Open General Preferences ก็ตอลุยาวาเลยดีกันนี่วิดีโอเลยตอลุยาเลยปะเนาะตัวมั่วเอเดกันนี่วิดีโอ Preferences General ดีกันนี่วิดีโอเลยตอลุยาวาเลยดีกันนี่วิดีโอตอวิดีโอหน้าไปมาจังหวะเรื่องดีนี่ยามาตะคุกอ่ะตัวพันเปียไม่หาตะคุชิดาปะเนาะเกี่ยวกับที่นี่มาจันทร์เราเออชามาเดวุสเนี่ยจันทร์เราอดีมาสคริปไฟน์ปะเนาะสคริปไฟน์ก็จันทร์เราพันเปียมาปะเนาะสคริปไฟน์อาเป็นน้ำมายาวเนี่ยเลยสคริปไฟน์เกี่ยวกับที่การนี้มีเราจันทร์เราแต่มาเดชาเดวุสเนี่ยวินโดว์อันนี้มีเราดิวกูเนี่ยมีเรา open general preferences กูในไลน์ปะเนาะ open general preferences กูในไลน์ลูกชิ้นเลยที่นี่เอาอยากชิโตมาพิบาร์เลยไอ้เนี่ยมาสกรีนเนี่ยไปได้วิโรชาเปียมาพี่ป่าเลยไอ้ข้ามาจันโอ้ดีสกรีนไฟน์โอ้ต้องรู้ยามาบ่เนาะไอ้เนี่ยมาดันเมลเลน with Adobe After Effects Project ไฟน์เนี่ย with highest number use system Calabicaอันนี้ก็ preview ใช่ไหม display ใช่ไหม display ใช่ไหมนับวิดีโอ the import output grade level ดีเทมาจันทร์รู้ว่าเป็นยามาพันเป็นยามเลสหรอดีฮาเล่เดียวกันลงพันเป็นไรเนาะ default special interpolation to linear เลยพันเป็นไรเนาะพี่เอ็นเซนด้าเองก็เป็น new shift layer เลยพันเป็นไรเนาะพี่เอ็น use system กาลาปิกาเลยพันเป็นไร dynamic lineก็เลยพ้นไปเลยเนาะพี่เองจะน่ารู้น่าจะพ้นไปยังไม่หาเลยเดียวจ้ารอ Screen expression เนาะ Screen expression ก็ตัวแม่
Along scripts to write files access network along the script expression ปะเนาะ the Adobe After CC มาจ้ารอดีดีก็รอดีไฟล์ของผมไปยามเองดีก็หาจ้ารอ script ไฟล์เนี่ยรอได้ดอมว่ามาเที่ยวปะเนาะได้ดอมมาแต่สั่งอุดาจ้ารอกาลาปีกากาลาบ้านสั่งยาไปพี่ป่าเด้อนับวิดอ create เลยอะพี่เองคุณน่ะจะเอาเลยคนนั้นได้หาเลยเดี๋ยวเปลี่ยนวิดีโอไปเช่นนั้นส่วนเราไปไปไลฟ์บนเนาะพี่เองอธิการเราดีมาสคริปติ้งโอ้ตัวเปียมเองสคริปติ้งและเอ็กซ์เพรสชันเนาะ allow scripts to write files and access networks วิดีโออะไรเลยโอ้พูดไปไลฟ์เนาะอธิการเราดีกูต้องไปส่วนอะไรเลยโอ้พูดไปยามเองพี่เองโอเคไปไลฟ์บนเนาะโอเคไปไลฟ์ลูกเช่นเนาะดีกูสุดเลยพันเลยอ่ะดีว่า allow ลูกลามาบนเนาะ allow ลูกแม่ส่วนhello ဒီနေရာမှာအကယ်၍ကျွန်တော်တို့ဟာဒါလေးကိုပြန်ပိတ်ရှင်တယ်ဆိုရင်တော့ due ကို close pen နေနဲ့ပိတ်ပစ်လို့ရတယ်နောက်ပြီးတော့ use legacy ui ဆိုတာလေးရှိတာပေါ့နော်အဲ့ဒါလေးတွေရဲ့နောက်ပြီးတော့ close ui k ပေါ့နော်ပြီးရင်ကျွန်တော်တို့ဟာနောက်ထပ် layer တစ်ခုယူမယ် new layer ပေါ့နော် adjustment layer adjustment layer မှာ window အနေနဲ့ခုနက due ကိုနိုင်မယ်ဒီကိုနိုင်ပြီးရင်launch juice ဆိုတာရှိတယ်ပေါ့နော် launch juice ကိုနိုင်လိုက်လို့ရှိရင်သူကဒါလေးရလာပြီအဲ့နေရာမှာ rigging လုပ်လို့ရတယ်ကာတွန်းပုံလေးတွေကို rigging လုပ်တဲ့ပုံစံမျိုးတွေကိုကျွန်တော်ကနောက်ထပ်ဒီဒီခုနဲ့ပတ်သက်ပြီးတော့နောက်ထပ်သင်ခန်းစာလေးတွေကိုနောက်ထပ်ဗီဒီယိုဖိုင်လေးတွေမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်အလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးမှာရှင်းပြတော့တာကတော့အဓိက15 color preset ရယ်ဒီခုရဲ့ glass eye ရယ်ဆိုပြီးတော့ black king 3မျိုးကိုရှင်းပြတော့တာဖြစ်ပါတယ်အဲ black king 3မျိုးဆိုမှ Adobe After Effect ရယ် black king 3မျိုးဆိုမှအတိအကျပြောမယ်ဆိုရင် 15 color preset ဆိုတာကတော့သူ့ကို preset black king လို့ခေါ်တယ် due ဆိုတာကတော့ script file လို့ခေါ်တယ်ပေါ့နော်ဒီ glass eye ဆိုတာကတော့သူက black king ပဲဖြစ်ပါတယ်ဒီဟာ3မျိုးဟာတနေရာနဲ့တနေရာမတူကြဘူးပေါ့နော်ကျွန်တော်တို့ black kingဒီ Adobe After Effect အတွက် plugin တွေ install လုပ်တဲ့အခါမှာဒီ program file ထဲမှာ Adobe ထဲမှာ Adobe After Effect ထဲမှာ support file ထဲမှာသုံးမျိုးသုံးစားခွဲပြီးတော့ကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ် plugin နဲ့ပတ်သက်လာလို့ရှိရင်တော့ plugin မှာ install လုပ်ပေးရမှာဖြစ်ပါတယ် preset နဲ့ပတ်သက်လာလို့ရှိရင် preset ထဲမှာ install လုပ်ပေးရမှာဖြစ်ပါတယ် script file နဲ့ပတ်သက်လာရင် script file နဲ့ပတ်သက်ပြီးတော့ install လုပ်ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ဟာအဓိက Adobe After Effect မှာအသုံးပြုများတာကတော့ plugin ရယ် preset ရယ် script file ရယ်ဆိုပြီးတော့အဲ့ဒီသုံးမျိုးကိုကျွန်တော်တို့နေရာမှားပြီးတော့ထည့်မိတယ်ဆိုရင်အဲ့ plugin install လုပ်တဲ့ဟာမဝင်တော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့တတိပြုရမယ့်ဟာ Adobe After Effect မှာ plugin install လုပ်မယ်ဆိုရင် plugin မှာတော့ထည့် preset ကို install လုပ်မယ်ဆိုရင် preset မှာတော့ထည့် script file ကို install လုပ်မယ်ဆိုရင် script file မှာတော့ထည့်ပေးရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးဘိုင်ဘိုင်ကျေးဇူးတင်ပါတယ်။